အမျိုးသားကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနရန်ကုန်ကနေကိုဗစ် -19 ရောဂါဗုံးနဲ့ပတ်သက်လို့ဒီကနေ့ဧပြီလ16ရက်နေ့မနေ့အထိနိုင်ငံ내တဝန်းစောင့်ကြည့်လုံနာနဲ့အသွလာကန့်သက်ထားသူစုစုပေါင်း3505ယောက်ရဲ့တက်ခွဲနမူနာတွေကိုစစ်ဆေးခဲ့ရမှာ85ယောက်မှာကိုဗစ် -19 ရောဂါကူးစက်ခံရကြောင်းအတည်ပြုနိုင်ခဲ့ပြီး3420မှာရောဂါပိုးမရှိဘူးလို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကထုတ်ပြန်ပါ အေဘယ်လအစားချွေးနီမှာတိုင်းဒေသကြီးပြည်နယ်အသီးသီးကပေးပို့လာတဲ့ Covid-19 ရောဂါစောင့်ကြည့်လုံနာ130နဲ့အသွာလာကန့်သက်ထားသူ156ယောက်စုစုပေါင်း269ယောက်တို့ရဲ့တခွဲနမူနာတွေမှာ Covid-19 ရောဂါပိုမတွေ့ရဘူးလို့လည်းထုတ်ပြန်ပါ လတ်ရှိအချိန်ဒီမြန်မာနိုင်ငံမှာ Covid-19 ရောဂါတက်ခွဲအတီးပြူလနာဆူဆူပေါင်း85ယောက်တွေ့ရှိခဲ့တဲ့ထဲက၄ယောက်သေဆုံးသွားပြီး3ယောက်ကတော့ရောဂါပိုးကင်းစင်သွားပြီဖြစ်လို့နေအိမ်နဲ့သက်ဆိုင်ရာနေရာမှာနှစ်ပတ်ကြာအသွားလာကန့်သက်ထားပါဗျာ။ကျန်တဲ့အတီးပြူလနာ86ယောက်ကိုတော့သက်ဆိုင်ရာဆေးရုံတွေမှာလိုအပ်သလိုကုသမှုပေးနေပြီးအားလုံးရဲ့ကျန်းမာရေးအခြေအနေတွေဟာတည်ငြိမ်ကောင်းမွန်နေပါရဲ့ရှင်။